သာသနာနှစ် 2548 ခုနှစ်ကောဇာတက္ကရေ 1366 ခုနှစ်တောတလဲလကံ6ရက်နေ့မောကောင်မြို့အနောက်ပိုင်းကတဲရစုတောင်းပြည့်မြတ်စွာဘုရားဓမ္မယုံတော်ကြီးအတွင်း၌ဧကတရားပွဲကြီးဤကျေးဇူးရှင်ကြီးများပြတော်မူကြသည်ကတဲ့အနောက်ကျောင်းဆရာတော်ဘုရားကြီးနှင့်ကဗာဤကျောင်းဆရာတော်ဘုရားကြီးတို့အားအမှုပြုလျက်ကတဲ့၆ကျောင်း၌ပရင်သုံးစံပြောမှုလျော်တော်မူကြလေကုန်သောသံဃာရာအရှင်သူမြတ်တို့၏ဘုံရဲ့ကံရဲ့မေတ္တာရဲ့ဩဝါဒရဲ့တို့ကိုခံယူပြီးကတေယျဘွဲ့ကြီးဤယမေယပနာယကလူချင်းမင်းအပေါင်းတို့အားဥဋ္ဌိတာပန်းစင်းလျက်သစ္စာဓမ္မတပင်ပြညာရဲ့အမှုဆောင်အပွဲများမှခြင်းမူပြီးဝေယဝိသလူငယ်မောင်မယ်အပေါင်းတို့ဤလောအာဒါနကိုခံယူလျက်နှစ်စင်မပြည့်စည်ရင်ပြန်ပြပြုလုပ်အပ်တော်ပြင်စမအခြင်းများဝါတွင်ကာလမောကဝိပဒနာသစ္စာဓမ္မတပင်40မြတ်အထူးတရားပွဲကြီး30ရက်ပြည့်မြောက်တော်ညာဤ30ရက်ပြည့်မြောက်သောညအပေါ်၌ယနေ့ရဝေအတိတိမတရားဝင်တရားယနေ့ရဝေအတိတိမတရားနာတရားထိုင်ကြရောက်လာကြပြီကုန်သောအမေအပညီကုံမောင်နှမဆွေတော်မျိုးသောယောဂီသူတော်စင်အပေါင်းတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကတော့နိဒာနဝကတန်ယုတ်ပါဠိတော်ပဋိသသမုပ္ပါဒခန်းနဲ့သစ္စတန်ယုတ်ပါဠိတော်အဘိဓမ္မာပိဋကပဋ္ဌာန်ပါဠိတော်ကာမပစ္စည်းနဲ့ဝိပါကပစ္စည်းတို့၌လာသည်ကံဘောဉာဏ်စင်ပြုလုပ်တင်တရားတော်ဤတရားတော်ကြီးကမဟာကျဒိမိမနာချာကျဒိမိတရားပိုင်ရှင်ဖြစ်တော်မူသောသာဗေညုမြတ်စွာဘုရားရှင်ကိုတော်မြတ်စီဂုဏတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးကြိမ်နှင့်ညီညာဆရာပြာကရောင်းလိုက်ကြပါအောင်စို့သာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောသတ္တာဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဟောတယနာတုပါကျေးဇူးတော်အရှင်အဂ္ဂမဟာပန္ဒိတာမောကဆရာတော်တရားကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှဖြစ်လေတော်ကြောင့်ဆရာတော်တရားကြီးရေတာဒီကုန်းတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြားပြာရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်
အလုံးမဲ့လက်အုပ်ချီလေးတွေချထားညတာတော့ဣရိယာပုတ်ပြင်စိတ်ချမ်းသာလို့ထိုင်ပြီးဒီချောင်းလေးဟောချက်လက်တန်တော့တရားဓမ္မများကိုအာယုံတစ်ပါးစိတ်မသွားပဲဆက်လက်နာယုံမှတ်သားနိုင်ကြပါပြီဘောလုံးနဲ့နဲ့တင်ပါအနေတို့အလုံးယောဂိယပံသူတော်ကောင်းတို့အလုံးသောတရားဓမ္မတို့သည်ဘာသာတရားအယပြောရရင်ဘယ်ဘာသာဝင်နေပါလဲအေးဗုဒ္ဓဘာသာနည်းနည်းပြန်လျှော့ပြဘောလုံးနည်းနည်းပြန်လျှော့အဲ့တော့ဗုဒ္ဓဘာသာဆိုရင်ဗုဒ္ဓဘာသာတို့ပြပြယောဂီတို့သည်ကံနဲ့ကံရဲ့အကျိုးပေးကိုယုံကြည်တဲ့ကာမတတတဉာဏ်ဆိုတာလူတိုင်းတို့ဗုဒ္ဓဘာသာတော်တော်များများမရှိကြဘူးလားရှိကြလားမရှိပါဘူးဗျာဒါကံနဲ့ကံရဲ့အကျိုးပေးကိုယုံကြည်တဲ့ဉာဏ်เนาะအဲ့တော့တို့ဗုဒ္ဓဘာသာတွေကကံစကားသိပြောတာပဲဆွဲပဲတည်းလုံးနေတယ်ကံအဲ့တော့ကံစကားကသိပြောတော့ကိုပြောတဲ့ကံရဲ့အကြောင်းကိုချက်ချနနဝေဘံပိုင်းချနားလည်ဖို့မလုံလားလုံလားဟုတ်ပါဘူးဒါကြောင့်ဒီကနေ့ကံကိုသိအားကိုးတဲ့တရားဓမ္မတွေအတွက်ကံနဲ့ကံရဲ့အကျိုးပေးကိုဗုဒ္ဓအလိုတော်ကြကာမပစ္စည်းပိုင်းကနေပြီးတော့မှဝိပါကပစ္စည်းနဲ့ကျေစုပြုပုံကိုတည်တည်ကြကြဟောလိုက်မယ်လို့မှတ်ပါနော်ဒါရင်ဒါဖြင့်ဘုန်းကြီးတို့ပဋ္ဌာန်းပါဠိတော်မှာကာမပစ္စည်းနဲ့ပတ်သက်လို့ဒါပြောတယ်လဲဆိုရင်ဗုဒ္ဓဘာသာတွေများသောအပြင်နားလည်ထားတဲ့ကံဒီကုသိုလ်ကံနဲ့အကုသိုလ်ကံဒီနှစ်ခုပဲအများဆုံးနားလည်တယ်နော်အဲ့တော့အဲ့လိုကုသိုလ်ကံနဲ့အကုသိုလ်ကံဒါတရားကိုကောက်ရင်ယောဂတို့ခဏခဏဘုံကြီးဟောပို့ပါတယ်စေရဏဟံဘိက္ခဝေကမ္မဝတ္တမိစေရနာစေရနာကိုအဟံငါဘယသည်ကံမံကံဟု၍ဝရမိဟောတော်မူ၏စေရနာကိုမြတ်စွာဘုရားကဘာလို့ဟောလဲဟောကံလို့ဟောတယ်အဲ့ဒီတော့ဒီကုသိုလ်ကံမဲ့လှုပ်လှုပ်အကုသိုလ်ကံမဲ့လှုပ်လှုပ်ကံမံရဲ့ကံမံဝိပါကတ္တကံမံကံဒီဝိပါကတ္တအကျိုးပေးအဖြစ်ကျေးဇူးပြု၏ကံမံရင်အကျိုးပေးမှာလေကံမံရင်ဗါရက်လေများသောအပြင်ဒါအကျိုးပေးမှာပဲလို့မှတ်နော်အဲ့လိုအကျိုးပေးတဲ့နေရာမှာလဲပဲမနေ့ကတော့ယောဂီတို့ဘုန်းကြီးကျေးဇူးဆက်ခဲ့တာဇောဘယ်နှချိန်နဲ့ကျေးဇူးဆက်ခဲ့လဲဟောတဲ့ဇောခုနှစ်ချိန်နဲ့ကျေးဇူးဆက်ခဲ့ဟုတ်ပြီနော်အဲ့တော့စေရနာတစ်ချက်တစ်ချက်ပေါ်လိုက်တိုင်းကံတစ်ချက်တစ်ချက်ပြုမိတိုင်းကုသိုလ်ကံကိုပဲပြုပြုအာကုသိုလ်ကံကိုပဲပြုပြုဘုန်းကြီးတို့ပဋိစ္စအတ္တမုပ္ပါအလိုအရဆိုရင်တော့ကံဆိုတာဘာလဲမင်းရင်တင်္ခာရကံဆိုတာဘာလဲလဲတင်္ခာရအဲ့တော့တင်္ခာရရဲ့အထက်နားမှာအုတ်ချုပ်မုံ့မှန်ထားတာဘယ်သူပါလဲအဝိဇ္ဇာဘယ်သူပါလဲဒါဖြင့်ဒီကံအားကိုးကြတယ်ဆိုတော့ဝင်ထဲမှာဘယ်သူရှိလို့လဲဩဒါရှင်းသွားပြီဘယ်သူရှိလို့ပါလဲညာတော့အပြင်30တဘုံတတ္တဝါတွေဟာဥဒုဇဉ်တတ္တဝါမှန်ရင်ဒီကံကိုပဲရည်ကြီးခွင့်ချက်လုပ်ပြီးအားကိုးကြတယ်ဒါကြောင့်ဒီကံကိုပဲအားကိုးတာလည်းလို့မင်းလို့ရှိရင်ဒီဉာဏ်ရဲ့တတ္တိဉာဏ်ရဲ့သမကဉာဏ်ရဲ့အရေးချင်းဉာဏ်ရဲ့တိမ်မွေးဖို့ဉာဏ်ရဲ့ငြင်းအေးပုံဉာဏ်ရဲ့အကျိုးပေးအေးချမ်းပုံကိုတခါမှ
မမြင်ဘူးမတွေ့ဘူးမကြုံဘူးမဆုံဘူးတော့တစ်သက်လုံးတတန္တရာလုံးကအတ္တအနန္တရာကလာခဲ့တော့လေကံလန်းငါပဲလာခဲ့အဲ့ဒီခန္ဓာယုတ်နံဆိုတဲ့နာယုတ်ကိုအကြောင်းပြီးတော့ဘာတွေပြန်လုတာလဲအဲ့ဒီကံချောင်းနာယုတ်ချောင်းကတိကံလုတ်ရင်တော့ဘာပြန်ရမလဲပထမကလည်းပြောတယ်လေကုသလံကုသလံကမ္မံကုသိုလ်အကုသိုလ်ဆိုတဲ့ကံဒီဝိပါကောဝိပက်ဖြစ်တော့ဝိပက်ဆိုအကျိုးပေးဝိပက်ဆိုတာဘာလဲလဲဝိပါကံဝိပက်အကျိုးပေးဖြစ်တော့သတ္တရောခန္ဓာနံခန္ဓာကိုပြောတာကတ္တတာသရူပနံရုပ်တရားကိုပြောတာအဲဒီနံယုတ်ကိုသာလျင်ကာမပစ္စယေနာကံဤအစွမ်းတတိချင်းသစ္စယောကျေစုတုတိဟောတိဖြစ်၏ကံရဲ့အကျိုးပေးမှန်တယ်မြဘလို့နည်းနဲ့တက်တက်ခန္ဓာပဲကံရဲ့အကျိုးပေးမှန်တယ်မြခန္ဓာကံရဲ့အကျိုးပေးမှန်တယ်မြဟုတ်ပြီတခြားဖြေမယ်ကံရဲ့အကျိုးပေးမှန်တယ်မြငါဒါပြန်ကံကအကြောင်းကံကယုံနာကဟုတ်တယ်ကံကယုံနာကအကြောင်းကြောင့်မဖြစ်တာလဲဒါပဲကံဆိုတဲ့စေတနာပုဂ္ဂိုလ်တရားလားဓမ္မလားအဲ့ဒီခန္ဓာယုံနံကရောအကြောင်းဓမ္မကြောင့်ပါပေါ်အကြောင်းအကျိုးဓမ္မတွေဆက်ဆက်တာပေါ့ဒါဖြင့်ကံဆိုတဲ့အထက်မှာအုပ်ချုပ်ကြတာဘယ်လိုတော့ဟောငါတို့ကံအားကိုရင်ခန္ဓာကြည့်ရမှာပါလားခန္ဓာရဲ့လမ်းစဉ်ကအိုနာသိဟောခန္ဓာရဲ့လမ်းစဉ်ကအိုနာသိညနေရှင်းလားဒါနဲ့ခန္ဓာရဲ့လမ်းစဉ်ကအိုနာတိ။အိုရနာရသိရတာချမ်းသာသလားဆင်းရဲသလား။ဆင်းရဲတာကဒုက္ခ။မှန်တာကခန္ဓာကြီးကဘာသက်သာ။မြမလိုပြန်လိုက်တော့အလိုလိုရလားအကြောင်းတရားကြောင့်လား။အကြောင်းတရားကိုကြည့်လိုက်တော့ဘာလို့ပါလဲ။ဟုတ်တယ်အဝိဇ္ဇာအဝိဇ္ဇာရဲ့လက်အောက်ခံကဘာလို့လဲ။သင်္ခါရ။ဒါနဲ့သင်္ခါရကသခါလာကံလား။ဒါဖြင့်အဝိဇ္ဇာအုပ်ချုပ်တဲ့ကံမန္တမြကံကိုကြည့်အားကိုးနေတာသူဝင်းနဲ့မှဘာလို့ရှိနေလို့လဲအားရှိရှိဖြစ်ရှိရှိဖြစ်တာအမှန်ဆုံးပဲကံစကားပဲအချင်းကုန်ပြီးပြောနေတာသူဝင်းနဲ့ဘာလို့ရှိနေရလဲဉာဏ်စကားသူ့နေရာမှာရှားတော့မရဘူးသူ့နှုတ်ကလည်းမပြောဘူးကျင့်လည်းမကျင့်ဘူးဒါသူများကျင့်ရင်တပွားတဲ့နိဗ္ဗာန်ရတာမှမဟုတ်ပဲနဲ့သူကကံလို့လို့ရမှာပဲအတိကံနဲ့အာကုတ်တက်တယ်။ဉာဏ်ဆိုတဲ့သမုဒ္ဒရာမမြင်ဘူးလေ။ဒါကြောင့်ဉာဏ်ဆိုတဲ့သမုဒ္ဒရာမမြင်ဘူးတော့ဟော။ကံရဲ့အကျိုးပေးဖြစ်တဲ့နွားချီရွက်လောက်ကလေးကိုပဲအဟုတ်ကြီးဖြစ်နေတဲ့ဖားတငယ်လို့။ဒါတွေနဲ့အချိန်ကုန်နေကြတာလေလောကမရှိလားရှိသလား။အေးဒါကြောင့်ယောဂီတို့ကအလွန်မတန်ဘုံတုကံတုသဘာဝတွေဖြစ်ခဲ့တဲ့အတွက်ကြောင့်မလို့ဒီကနေ့ကံပေါ်ဉာဏ်စစ်မဲ့တရားကိုနာခွင့်ရတာလို့မှတ်ပါအဲ့တော့တို့ကကံကိုသာလုတ်ခဲ့တယ်။ကံရဲ့အကျိုးပေးကိုလည်းပြောတော့ယုံကြည်ပါတယ်လို့သာပြောတာ။သိပြီးယုံကြည်တယ်လားမသိဘဲနဲ့ယုံကြည်တာလား။ကံကိုတော့ယုံကြည်တယ်သစ္စာတော့မသိဘူး။ကံကိုတော့သစ္စာတော့ကံကိုတော့သစ္စာတော့မသိဘူး။ဒါဖြင့်ကံကိုယုံကြည်ပြီးတော့မှသစ္စာမသိရင်ကံရဲ့အကျိုးပေးတိုင်းဒုက္ခဖြစ်မှာပဲ။ဖြစ်လာတဲ့ဒုက္ခကလည်းတဘဝတည်းလားဘဝတိုင်းလားအနမတကောယံဘိကဝေသန္တာရောပုပ္ပကောတိနပညာယတိအဝိဇ္ဇာနိဝရဏနံတဏတယောဇနနံသန္တာဝိတံသန္တရိတံတတဝါရီအိုနာတိဒုက္ခနဲ့ကြည်ရနေတာဟာအေးအတိတ်ကဘာအားကိုးခဲ့လို့လဲမေတော့ကံအားကိုးခဲ့လို့ဘသူနောက်လိုက်ခဲ့လို့လဲဟုတ်တာပါကံနောက်လိုက်ခဲ့တာဘယ်လမ်းပေါ်လျှောက်ခဲ့တာလဲဘုတ္တကုမရှိတယ်တကယ်တမ်းခန္ဓာညံရောက်ဖြစ်ပြည့်နေမဲ့ကိုက်လိုက်မှဘယ်လမ်းပေါ်ရောက်တာလဲအာအဲ့ဒီညံငတ်မှတ်တာလေဒီကံကိုဘာလို့မှလဲဆက်မှာဒါပြည့်ကံကိုပြောမဲ့ဆိုကံမပစ္စည်းမှာကံရဲ့အကျိုးပေးပုံပြောချင်ရအောင်နော်ကံဆိုတဲ့နေရာမှာယောဂီတို့မကြားဘူးတဲ့ကံလေးမျိုးဘုန်းကြီးပြောမယ်တချို့လဲကြားဘူးမယ်တချို့လဲမကြားဘူးပေါ့နော်အဲ့ဒီမှာကံလေးမျိုးပြောမယ်အဲ့ဒီကံလေးမျိုးကဘာလဲဆိုရင်တိဂရုကံတိချမတာ
တိတ်ကဘာလဲလဲဟောဒီမှာတော့ဒါကံလေးမျိုးပြောရအောင်တိတ်ကဂရုကံနဲ့ကြီးလေးတဲ့ကံဟုတ်ပြီနော်နှစ်ကအာတန်နကံနှစ်ကဘာလဲလဲသုံးကအာသိနကံသုံးကဘာလဲလဲလေးကကတ္တကံနဲ့လေးကဘာလဲလဲကံဘယ်နှမျိုးတော့အဲ့တော့ကံကိုသိယုံကြည်ပြီးတော့မှကံကိုယုံကြည်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေဒီကံရဲ့အကြောင်းကိုဝေဖန်ခိုင်းကြည့်ဝေဖန်တတ်တော့ဒါကတော့ကံရဲ့အကျိုးပေးကိုငါဘုရားဟောလို့တောင်မှမကုံနိုင်ဘူးမဟောနိုင်ဘူးလို့ပြောတာလားမကုံနိုင်ဘူးလို့ပြောတာလားဘာဖြစ်လို့လဲဆိုတော့ကံမှန်အသိဉာဏ်လူတမ်းမှန်တို့ညံ့နဲ့မချန်စီနိုင်ဘူးလေကံရဲ့အကျိုးပေးကိုကုံအောင်မရည်တွက်နိုင်ဘူးလေဘောကြရလားဒါပြန်ငါဖရားရဲ့တပ်ပိညုတညံတော်ကြီးနဲ့တောင်မှကံကိုအကျိုးပေးကိုဟောနိုင်မယ်ဆိုရင်ကုံနိုင်တဲ့အကြောင်းမရှိဘူးလေကံရဲ့အကျိုးပေးကလေးကဝေဖန်ဟောနိုင်ရမယ်ဆိုရင်လေဒီတတ္တဝါတွေညံကိုဟောလိုက်ရမှာမဟုတ်ဘူးလေငါဖရားရဲ့ဘဝတတ္တက45ပါးကာလပတ်လုံး45နှစ်ကာလပတ်လုံးဒီကံစကားပြောတာနဲ့အချိန်ကုန်သွားမယ်တဲ့ညံတောင်မှငါပြောလိုက်ရမှာမဟုတ်ဘူးတဲ့အဲ့တော့ငါကအရင်မြင့်ရှာလိုက်တယ်တဲ့ဒီကံရဲ့အကျိုးပေးတဲ့တတ္တဝါတွေဘာကြောင့်ဩနာတိထက်ကတ္တကအကျိတ်ကျိတ်ဖြစ်တယ်လေလို့ငါအရင်မြင့်ရှာလိုက်တဲ့အခါကျတော့ဟောလက်တဲ့တွေ့လာတဲ့အဝိဇ္ဇာနဲ့တဏှာတဲ့ဘယ်သူနဲ့ဘယ်သူတွေနောက်တဲ့အလုတ်ထဲမှာကံဆိုတဲ့နေရာမှာနမတ္တကံကဂရုကံဘာကံနဲ့လဲဂရုကံဂရုကံဆိုတာကြီးလေးတဲ့ကံကိုပြောတာအဲ့တော့ယောဂရုဇာဘူးနာဝရှိကြတဲ့ဂရုကံနေတဲ့မှာပင်စာနန္ဒီယကံကြီး၅ပါးဟုတ်ပြီနော်အဲ့ဒီပင်စာနန္ဒီယကံကြီး၅ပါးဟာဘာကံလဲဂရုကံဂရုကံအဲ့ဒီဂရုကံဟာများသောအပြည့်အစုံပြည့်ရင်ဒိဋ္ဌဓမ္မဝေဒနိယကံနဲ့ဒိဋ္ဌဓမ္မဝေဒနိယကံဒါအစုံပြည့်လှည့်လာပြီနော်ဒါဖြင့်မိဘနဲ့တကောဆရာသမားမိဘအနန္တောအနန္တ၅ပါးကိုပြမာကျွလွန်စော်ကားနေတဲ့ကံဘာကံလဲဂရုကံဘာကံလဲအဂရုကံလို့ခေါ်တယ်နော်မြန်မာလိုပြောရင်ကြီးလေးတဲ့ကံဘာကံလဲကြီးလေးတဲ့ကံဘလောက်ဒီကံချက်မြက်ပြီးကြီးလေးတယ်လဲဆိုလို့ရှိရင်ဝိပဿနာဉာဏ်နဲ့တော့ပတ်တက်လို့မရဘူးဝိပဿနာဉာဏ်တော့ကောက်ွက်လို့မရဘူးဒါဖြင့် तू အကျိုးပေးတဲ့အခါကျတော့ဒီကံကြီးကချက်မြက်လို့တော့ဒိဋ္ဌဓမ္မဝေဒနိယကံနဲ့အခုဘဝကိုရှင်းအကျိုးပေးတယ်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်တို့ကြရလားကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ရောက်လို့ဒီဘဝကိုအကျိုးပေးတာလေဒါပါလဲဆိုတော့ဂရုကံဟုတ်ပြီနော်အဲ့တော့တို့အားလုံးတို့တာရကလေးတွေဟိုထုတ်ပြရမယ်ဆိုလို့ရှိရင်ဟိုဒီနန္ဒဆိုတဲ့ဘလူတို့အရှင်သာရိပုတ္တရာကြီးဏိရောဓတမပါဝင်သားလို့လာရောက်มาပေါ့အတိကရတမမဝင်သားနေတဲ့အချိန်မှာဒီဥကောင်းတော်ကကြောင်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 နဲ့လာရောက်အောင်มาဆိုတော့အဲ့ဒီမှာဘလူကသူ့နေနေကြနေရာကိုလာပြီးတော့များလူလူကျက်လှုပ်ပြီးတော့နေရပါမလားဆိုတော့မှဘယ်ရဲ့အရှင်သာရိပုတ္တရာရဲ့ဥကောင်းတော်ကိုတင်းမုံနဲ့ထုတ်တာတိမုတ်နဲ့သူ့ပြေတာမှတ်ဟဲ့မှတ်မှတ်ဟဲ့နဲ့တိမုတ်နဲ့သူ့တာဟိုမှာဏိရောဓတမပါဝင်သားများဘယ်လောက်ဆင်ကျတယ်မှတ်တော့အလုံးဆင်ကျနေတဲ့အချိန်ကြီးပဲအဲ့ဒါတိမုတ်နဲ့သူ့ပြေတာဟဲ့အဲ့တော့အရိယာအရှင်ကစော်ကားနေတာပေါ့ပြက်တဲ့ကံလားကြီးလေးတဲ့ကံလားဂရုကံအဲ့ဒီဂရုကံအခုဘဝ9ရက်9လ9နှစ်အတွင်းအကျိုးပေးမယ်ဟုတ်ပြီနော်အဲ့တော့9ရက်9လ9နှစ်အတွင်းအကျိုးပေးမယ်ကံကိုဒိဋ္ဌဓမ္မဝေဒနိယကံဒိဋ္ဌဓမ္မဆိုဒီတစ်လုံးပါလိုက်တာအကျိုးပေးဘက်ကိုသွားပြီနော်ဂရုကံကအကြောင်းဒိဋ္ဌဓမ္မကအကျိုးဟုတ်ပြီဦးကျွန်တော်ခေါ်တာဂရုကံကဒိဋ္ဌဓမ္မကဟောဒါဖြင့်ဒီအရဟန္တာအရှင်မြတ်ကိုစော်ကားတဲ့ကံဟာပေါ်ပြတဲ့ကံလားကြီးလေးတဲ့ကံလားကြီးတယ်ပါအဲ့တော့စာလို့သုံးတော့ဘာကံလဲအကျိုးလားအကြောင်းလားเออชินาชินาชินาอโจละอาจารย์น่ะอาจารย์หอบพี่เนาะเออแล้วตู้เยอภยากตปิสิปิดะไอ้ขันนาจีล่ะไอ้บวชมาเนี่ยยืนอยู่ล่ะเปียบะผิดอ่ะแหละยืนอยู่ล่ะชิ๊ดๆอวิชิจาล่ะเว้ยบวชไม่ช้าอูเนาะโอเคอศีลละก็ยืนอยู่ล่ะนันดบลุแกถ้าก็อศีลงอกอศีลเนี่ยชี้หมดลูกถ้าน่ะโหอปุขันได้ปกกุเยศีลตมะริปัญญาอศีลว่าชี้ลุลุဥမာကြပါတော့လေပြည့်နေတဲ့ချွတ်ခါကို
ဒုံနဲ့ရှိတဲ့တက်ကသွားရိုက်တယ်။သာသာရိုက်ရင်သာသာလေးနောက်ပြန်ကမ်းတယ်။ဒီတက်နဲ့ပြင်းပြင်းရိုက်ရင်ပြင်းပြင်းလေးကမ်းတယ်။ဟုတ်ပြီနော်။ဒီတက်ပြင်းအောင်ရိုက်လိုက်လို့ရှိရင်ပြင်းအောင်ကမ်းလို့ရှိရင်ရှိတဲ့တက်ကသာရိုက်ရင်ကိုယ်နှစ်ခုကမမှန်လားမှန်လား။မှန်ပါဗျာ။ကိုယ်ကာယကံကိုယ်ထံပြန်ကိုယ်ဝစီကံကိုယ်မနောကံကောင်းပြီဒါကအရှင်သာရိပုတ္တရာကသီလသမာဓိပညာပြည့်စုံလုံးလုံးတနည်းကဟောခဲ့တဲ့တလောကဟောပြတဲ့နွားတ္တမဟောအပြုခံတဲ့ပုဂ္ဂိုလ်ကအပြုခံတဲ့ပုဂ္ဂိုလ်ကသူ့ရဲ့ဒီနွားပါဆိုမှအဲ့ဒီတိစ္ဆာနဲ့ဗျဆေသီလသမာဓိပညာတော့ပြည့်စုံမလဲဟုတ်ပြီနော်ဒါပေမဲ့အပြုခံတဲ့ပုဂ္ဂိုလ်ကသီလသမာဓိပညာမပြည့်စုံပေမဲ့သူ့ရဲ့ဝင်တဲ့ကသောကတအားပြင်းနေပြအတေဝနာဥပနိတိယသိစီကတိတ်ပြင်းထန်လို့အာကြည့်တဲ့အခါကျတော့ဆိုလိုတာကတော့ဘုဒ္ဓဂါရမကြီးရဲ့ဘုရားအဓိပတိသိစီနဲ့ပြောရင်အာရမဏသိပတိပေါ့ဒီနွားသားဆိုတဲ့အရာတာရဲ့အာယုံဟာအဓိပတိတက်လာပြီဆိုတဲ့အခါကျတော့ဒီအသားကမစားရရင်ကိုကဲမနေနိုင်ဘူးလားတခြားဆွဲတော့ပြီးဖြတ်ပြီးတော့မှဟိုအတတ်ခံတဲ့နွားမှာသီလသမာဓိပြည်ကဘာမှမရှိဘူးနော်ဒါပေမဲ့သူ့ရဲ့ဝင်းတဲ့ကစေတနာသောကအလွန်ပြင်းနေပြီအလွန်ပြင်းထန်နေတဲ့ကံကြီးဖြစ်နေတဲ့တကောင်လို့ဂရုကံအစဉ်ကြောင်းသွားတာဒါအပြုကံဂရုကံမဟုတ်ဘူးပြုတ်တတ်သူရဲ့ဂရုကံကံအရာဘယ်လောက်ချက်ပြန့်ပြုတ်တတ်သူဒါဟိုပုံတွေကားချက်သလိုမရတချို့ကျတဲ့လူငယ်တွေကဟင်းအရှင်သာရိပုတ္တရာသီလသမာဓိပညာကြီးမားလို့ဒီဘဝနန္ဒဘလုဝိသိကြတာလက်ခံနေကြရဟိုတလောကအရှင်မင်းဟောလိုက်တဲ့နွားတ္တမရှာပြတ်တာချက်ချင်းကြရတော့ဟိုးနွားလေးကြရတယ်သီလသမာဓိပညာမစင်ကြဘူးလေတော့ပြောမယ်ဆိုပြောလို့မရလားရတယ်ဒါပေမဲ့ပြုတူရဲ့ဝင်းတဲ့ကစေတနာပေါ်မှာပြီးသေးတယ်ဟုတ်ပြီနော်ဟုတ်ဆွမ်းနကအရှင်သာရိပုတ္တရာအပြုခံသူကအလွန်သီလသမာဓိပညာပြင်းနေတာညက်နေတယ်ပေါ့နော်အခုဒီနွားတ္တမမှာကြတော့ပြုတ်တတ်သူရဲ့ဝိနည်းကအကုသစေတနာဇောကြီးကပြင်းနေတာပြုတ်လို့သူရစေတနာဇောကြီးကပြင်းနေတာဒါလို့ကိုယူရမယ်နော်အဲ့တော့သူရဲ့ကံကကြီးလေးတဲ့ကံဆိုတော့ဟာတက္ကရာကစားလိုက်တာနဲ့တည်းပြန်နေတဲ့အတားပတ်ကလေးရှားပေါ်စေတနာနဲ့ရှားပြုတ်ချက်မတော်ဘူးလားဘာကံလဲကရုကံဘာကံလဲကြီးလေးတဲ့ကံဒိဋ္ဌဓမ္မဝေဒနိယအချုပ်ပေးပြီဟုတ်ပြီနော်ဒါဖြင့်ဒိဋ္ဌဓမ္မဝေဒနိယကံနဲ့ဒီဂရုကံကအကြောင်းဒိဋ္ဌဓမ္မဝေဒနိယကအကြောင်းနဲ့ကာမပစ္စည်းနဲ့ဝိပါကပစ္စည်းအဲဟုတ်ပြီဟုတ်ပြီဒီမှာလိုက်နော်ကာမပစ္စည်းနဲ့ဝိပါကပစ္စည်းဒါဝိပါကအကျိုးပေးတာဟုတ်ဗျဟုတ်ပြီနော်ဒါဖြင့်ကံကရုပ်ဂရုကံဆိုရင်အကျိုးပေးကလည်းဒီဘဝပဲချက်ချင်းအကျိုးပေးတယ်လို့ပြောတာဟုတ်တနည်းကဘုန်းကြီးဟောလိုက်တဲ့ပပင်္စအလိုလိုက်သိမ့်လိုက်တဲ့သားဒါနဲ့ဒီကံအရာကိုပြောတဲ့နေရာမှာဘုန်းကြီးဇလတ်အစ်စ်ကလေးထုတ်ရင်ညံနဲ့ဆုတ်ဖြူသွားမှာဆိုလို့ခြေပိုင်းခေါ်ပြီးသားလေးကိုပြန်ပြန်ပြောတယ်ဆိုတာတရားထက်တယ်လို့မယူနဲ့နော်ကံအရာချက်ပြန့်လို့တော့ပါဒါနားမလည်ရင်ဒုဒကဓမ္မတွေကနိကန္တနာတာပုတ္တရဲ့တတိတိအင်္ဂတိကလေးကြီးလို့ဖြစ်မှလည်းဆိုရင်ရတယ်ဒါကြောင့်မလို့ပြောနေတယ်မှန်အဲ့တော့အဲ့ဒီအမေကိုသွားကားပြီးတော့မှတွန်းလှုပ်ပြီးတော့မှသေပေါ်တက်သွားတဲ့ကလေးလေးကြည့်ပါလားသစ္စာမှန်တဲ့တဲ့အဝိစီမချအောင်လာကြလားဘာကံလဲကဲအရှင်တေဝရဘုရားဆော်ကားလို့အဝိစီမချအောင်လားဘာကံလဲအကြောင်းဂရုကံနေနော်အဲ့တော့အရှင်တေဝတတ်တို့လည်းပဲအဝိစီကြတာအဇာတတ်တို့လည်းပဲအဝိစီကြတာပဲအခုလောဟပုံမင်းရဲမှာကိုယ်တည်းတိမလွတ်သေးဘူးလေဘာကံနေလဲအလွန်ကြောက်เสียမကောင်းလားကောင်းလားကဲအဇောနဲ့ပြောရင်ပထမဇောပေါ့ဗျာအကျိုးပေးအလွန်ကြောက်ကြရကောင်းတယ်နော်ဒါကြောင့်တတိယသမုပ္ပတရားနန္ဒသစ္စာတရားနန္ဒပဋ္ဌာန်းတရားနန္ဒကိုယ့်အတွက်အကျိုးများဖို့အရေးကြီးတယ်ဟာဇလန်လေးနားတော်လို့ကောင်းတယ်ကောင်းရင်မတော်နဲ့ကိုကိုယ်တည်းအဲ့ဒီဂရုကံမျိုးမဖြစ်အောင်လို့ဘာနဲ့ခင်ရမလဲအဲဘုန်းကြီးလိုချင်တာအဲ့ဒါပဲဒါလိုချင်တာအဲ့တော့ဘုန်းကြီးချစ်စေချင်တာကတော့အရာရာတိုင်းကကံကိုကြည့်မပုံချပဲနဲ့အဲ့ဒီကံပေါ်မှာဗာလေးနဲ့ထိန်းစေချင်တာလေဒါကအကုသဂရုကံရဲ့ဒိဋ္ဌဓမ္မဝေရဏိယကံအကျိုးပေးဖို့ဟုတ်ပြီနော်တခါကုသဂရုကံရဲ့ဒိဋ္ဌဓမ္မဝေရဏိယအကျိုးပေးဖို့လည်းပြန်ကြည့်ပြန်ကြည့်လိုက်တဲ့အခါကျတော့ခွန်ကြီးတို့ဒီအရှင်မကတ္တပတို့ပဲဖြစ်ဖြစ်အရှင်သာရိပုတ္တရာပဲဖြစ်ဖြစ်ဖယားရှင်လည်းဖြစ်ဖြစ်
လောကတတ္တဝါတွေကိုချီးမြှောက်ချင်ပြီဆိုတဲ့အခါကျရင်အရင်တို့တို့ဘာလို့လဲဆိုတော့ငကိုတွေကလည်းခရယာယဟနာတန်ရှင်းပြီးသားပဲဟုတ်ပြီနော်ဝိနည်းမှာကိလေသာမှမရှိတာအကုန်တန်ရှင်းပြီးသားပေါ့ယောဂီတို့ရဲ့ဒါပေမဲ့မျက်တက်မျက်ထူးတဲ့ထူအောင်ဆိုပြီးတော့မှအရှင်ကောင်းအရှင်မြတ်ကြီးတွေကအလူကမကြွက်ခင်ဘာလို့လဲဆိုတော့និရောဓတမပဝင်သားတယ်นิโรธตมะวะကို5နာရီ6နာရီ8နာရီ2နာရီ3နာရီစသည်အပြင်ပေါ့နော်အဲအဲ့ဒီလိုလေအချိန်ရရတယ်လေဝင်စားလိုက်တယ်အချိန်မှာကတ္တပါရုဆိုတခါလေ9ရက်ဆက်တိုက်ဝင်စားတယ်အရှင်သာရိပုတ္တရာတို့ပေါ့နော်အဲ့တော့အဲ့လိုဝင်စားတယ်ဝင်စားပြီးတဲ့အခါကျတော့ဒါလူကံကြွားတယ်အဲ့တော့တဏှာမမများဟိုဘုရားတို့အရှင်မှာကတ္တပါကြီးလေนิโรธตมะပတ်တခါလေဂိစကုတ်တောင်ကနေဆိုတော့นิโรธตมะပတ်ဝင်စား9ရက်ပြည့်မြောက်တဲ့အခါကျတော့အော်လောကငါချင်းရောက်မယ်ဆိုမှဆုံးငံကြွားတယ်။ဆုံးငံကြွားတော့အရှင်မကတ္တပကဆင်းရဲတဲ့ပုဂ္ဂိုလ်ကိုချင်းရောက်မလို့။အဲဒီမှာဟိုဟိုနတ်သမီးတွေကလေနတ်သမီးတွေကမြင့်ပြီ။ဟာအရှင်မကတ္တပကြီးဆုံးငံကြွားလာပြီ။အမလီခုနှစ်ရက်လုံးနေတော့တမပဝင်စားတာအမလီဒီအရှင်ကောင်းအရှင်မြတ်ကိုသာခဏိပြရမယ်ဆိုရင်တို့ဒိဋ္ဌတမဝေဒမီယကအကျိုးပေးမှာ။ဟွန်းဒီလိုတို့တို့ကท่านนักตมิรีก็เลยอมลีตะกะแลหลูยองท่านซึงงูกองซาละนี่แหละอ๋อหาชูตะแลงูตะแลนะชูนะตะมูนะปอดิอมลีชูอุติงูอุตินะตะกะท่านปะปานะมอแม้ตะกะได้ญูญูติยัวยัวนี่ก็ได้ยัดนี่ได้ล้อมเเตะเก้ๆเนี่ยสิมากะตะวะยะไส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 ในจั่วจั่วละได้อะคันจะละล้อมเเปอดิตะละล้อมเเลุบะရှင်ญาณอุกามาเปียทีละก็อ๋อเมเนโลกกုံญีရှင်ตะเพี้ดินี่ปะทันชีวิตาดิไสตาชีวิตาติเนตเตเตชีวิตาตอตอตองาก็ซีเยตาดิชิงช้องฉินงาละอุกานจั่วละดาเนโลด้วยมะกูตอตอตอตุนยะติสิมะเตียลามาอยู่เนี่ยเตละดิละดิโลตุนยะติสิมะเตียลาอยู่เนี่ยหลูหลูเเปปกูดามางอหลุดดาเนาะအဲ့ဒါငောက်ကြတာငောက်ပါဦးဗျာရှင်မင်းကလည်းပဲနည်းနည်းလေးတော့မပလီနဲ့မပလီနဲ့သွားဆိုသွားဟာရှင်မင်းကနည်းနည်းလေးမပလီနဲ့ဆိုလက်ဖြောက်တီးလိုက်တာဖြောက်ခနဲ့ဆိုနားကိုမကတ်နိုင်တွင့်သွားတာဟာတခါတရားပြားနဲ့ကနတ်ဒီတက်ပြေးရတာဟိုကြတရားမင်းကြီးသွားပြီးတော့မှအချောင်းကျသွားကြတာပေါ့အဲ့ကြတော့ဟာတရားမင်းကဟဲ့ဟဲ့ဘယ်လိုဖြစ်တာတော့ဟဲ့ကျွန်တော်ဘိုးလိုပါကကိုယ်ကားနေတာဘယ်လိုဖြစ်တာတော့ကပြေသန်းဘယ်လိုဖြစ်လာဘလုံးကြလေဆိုတော့အရှင်ရဲ့အရှင်မာကတ္တမလေးတဲ့သူဆွန်းသွားလောင်းတာအဲ့ဒါလူငေါ့လွတ်တယ်ပေါ့ငေါ့လွတ်တယ်တော့ဟမ်ဟာဆွန်းလောင်းတဲ့ပုဂ္ဂိုလ်ပဲဘာလို့ငေါ့လွတ်ရတာတော့နေပါအောင်ကြီးတော့ငါကြည့်လိုက်ချင်မအောင်မယ်ဟောဟုတ်ကဲ့ဒါကြောင့်မင်းကြည့်လိုက်တာဩဟုတ်ကဲ့ဆင်းရဲတာချင်းရောက်ချင်လို့လာတာနင်တော့နေပါအောင်ဒီလိုဆွန်းသွားလောင်းတော့ဘလို့ပုံစံနဲ့သွားတာဒီတိုင်းပေါ့ဩဒီရှိုးဒီသမုံဒီစိုက်ဒီကိုက်ဒါနဲ့ညီတို့သွားသလားဟုတ်တယ်လေဖေဟင်းဝေးပါတည်းရဲ့ညီတို့လာအနာတော့ကတ်ရမှာလို့ကြည့်ထားငါတရားမင်းလိန်ပြီးတော့ဆွန်လောင်းကြမှာလာတုတာတာတခါတည်းအသက်80အဘိုးကြီးသွားကြီးအောင်သာတခါတည်းတဲခုတ်ထင်မှာဟာတခါတည်းဘိုင်းညင်နေတဲ့ပုံစံမျိုးလေးပါလေမလဲချီလုံးလေးပါလေရဲ့ကျလို့တဲ့အစမှာကတော့ရဆက်ဆိုင်ဆက်ဆိုင်နဲ့ကြွားကြွားလာတဲ့ခါကျတော့မှဒါနဲ့အဖိုးရရှိရဘိုင်းငင်နေတဲ့ပုံစံမျိုးလေးလက်ပြီးတော့တော်တော်လေးဆင်းရဲတယ်ဒါနဲ့အာဒါမဲ့အဖိုးစက်တိုင်းမဟုတ်လေအကုန်လုံးတစ်ခါလေးလက်တွေပါလေကွယ်ပြီးတော့ပြစ်လိုက်သေးတာဆက်ဆိုင်အဲအရှင်မြတ်ကြီးအရှင်မြတ်ကြီးပါလားဒုက္ခပဲငါလည်းဘာမှလူရမရှိဘူးအရှင်မြတ်ကြီးကြွားလာတယ်ကွာဟိုကြုံရခဲ့တော့ကွာငါလူချင်လိုက်တာလေအရှင်မကတော့ကြားတယ်ကြည့်လိုက်တော့တဲစုပ်ဖို့ရတဲ့ရှိတယ်တော်တော်ဆင်းရဲတယ်ချင်းရောက်မှပဲချင်းရောက်မှပဲပေါ့လေဒါနဲ့အရှင်မကတ္တဝရက်နေလိုက်ရအရှင်မကြီးတော့တည့်ရတာနဲ့တော့တရာတရားကလည်းတော့မလူရဘူးမစကမ်းအောင်ကျမမပြောပါဘူးကို့ရှိတာမှမဟုတ်ပဲနဲ့နေမအောင်တော့ကျမလှန်လို့ရှာကြည့်သမအောင်မယ်ဒါနဲ့လှန်လို့ရှာအဲနည်းနည်းတော့ရှိတယ်တော့နည်းနည်းတော့ရှိတယ်ကဲတော့တပိတ်တာချင်းမြုပ်ကတောင်းလိုက်တော့ဒါနဲ့အရှင်မချင်းရောက်ပါဦးဗျာတပိတ်လေးအရှင်မကတ္တဝပြောလိုက်ဟိုကြတဲ့အခါကျတော့ဘယ်တရားမင်းလောင်းမဲ့သုံးလိုက်ကြနတ်တုတ်တာတွေအကုန်လုံးထည့်ထားတာကြီးပဲအဲ့ဒါတပည့်ကလေးဖွင့်တော့မှတကဆောင်းဥပလေးဖွင့်တော့လောင်းတယ်လေလောင်းလဲလောင်းလိုက်ရောအဲ့ဒီအနံ့ကလေးပြက်နှံ့သွားလိုက်တာအရှင်မကတ္တဗနှကောင်ပွားစီပွားစီဖြစ်လာတယ်ဒါနဲ့အမဲအဖိုးကြီးနဲ့အဖိုးကြီးတုံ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 နဲ့ပေါ့လေမင်းလာပြမှတပည့်ကလေးကတ်လိုက်တော့ရ
င်မကတ္တဘကတစ္ဆေတိကြည့်လိုက်တော့ဒီအနက်လူကြီးမှမရဘူးတဲ့အနက်မှန်တမ်းပါလုံးတခေါက်တော့နဲ့ကြည့်လိုက်တဲ့အခါကျတော့ဩတရားမင်းတရားမင်းချမ်းချမ်းပန်းပန်းဒါနဲ့ရှင်မကတ္တဘလက်ကလေးကိုဆက်ထားတယ်အလူမကံမှုအပိတ်မနေဘူးရှင်မလူကံပါဗျာရှင်မကတ္တဘလေကြည့်ကတိနဲ့ကြည့်ရှင်ညာလူကမားပြပြောလို့အဖိုးကြီးပွားကြီးမရှိဆင်းရဲလို့လူရတာမရှိမရှိမလေးလူရတာလူကမားပြရှင်ညာပါတော့ဘာလူကမားတတလေဟုတ်တယ်လေသူ့ကိုလာလိန်တာလေတန်တန်ပုဂ္ဂလာကြားမင်းလားဆရာကြားမင်းကသူ့လာလိန်လို့ဗာတဲ့လို့ဟွန်းတတလေနေဟဲလုံးရက်လိုက်တာနေပန္ဒုကပလာပိုင်ရှင်ကြီးရှင်ညာပါဗျာခက်တဲ့ကြမ်းမင်းရဲ့ခက်တဲ့ကြက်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 အဲ့ဒီနေ့သင်ရတာတွေမရှိမောက်လိုက်ရဘူးကဲကြည့်စမ်းဒါကြောင့်မလို့ကိုယ့်ဘက်ကသီလသမာဓိပညာသာပြည့်စုံနေတယ်ဒါကြမ်းမင်းတွေကလည်းဆောင်းကြည့်နေတာပဲတို့တို့ကောင်းနေကိုဟုတ်ရလားချစ်ကိုယ်တဲ့ပုပ်ကိုပြောနေတာဟုတ်ပြီနော်တစ်သာမယားကိုဟိုနေဝတ္တရားနဲ့အညီရှာဖွေပေးတယ်ခင်မောင်းကောင်းဇနီးကောင်းဟုတ်ပြီနော်ဒီလိုပုံကူမျိုးတွေဟုတ်ပြီနော်နှစ်မိဘကိုယူတိတ်လေးစားတဲ့ตาကောင်းသမီးကောင်းတွေပြောတယ်သုံးတရဏဂုံသုံးပါးကိုစူးစမ်းမျိုးပွားများအထုတ်နေတဲ့ပုံကူကြီးညိုနေတဲ့ပုံကူပေါ့နော်လေးဓမ္မိနာဟာဓမ္မိနာကတရားသဖြင့်မိမိခန္ဓာအရှိဉာဏ်တိနဲ့ကောင်းချစ်ပြက်မဲ့ကောင်းစူးစမ်းနေတဲ့ပုံကူလေးလောကမှာရှိတဲ့မတ္တလေးရဲ့အဲ့ဒီပုံကူလေးမျိုးကိုငါရှိခိုးတာတဲ့ဘောကြရလားယောဂီတို့ကအရေးဆိုခရမပါကြာမပါကိုကလည်းပဲမသိခြင်းတဲ့လက္ခဏာတစ်ခုမှလည်းမရှိဘူးဟုတ်တယ်မလားဟင်းကြာမင်းတို့ခရတို့ဂယုစိုက်တယ်မှလက်အုပ်ရှိမှုရှိခိုးခြင်းအယုဒိပြင်းခံခြင်းနဲ့ဆိုရင်အခုပြောတဲ့အင်္ဂါ၄ချက်နဲ့ပြည့်စုံအောင်နေလိုက်တော့ကြရဲ့လားဒါနဲ့ဟောမှကတော့ခါတဲ့ငါကဒီလိုပုံကိုယ်တွေကိုလေးစားမြတ်လို့တာခက်ကြည့်နေအဲ့တော့ဒီလောက်ထိအခွင့်အရေးတွေရနေပါရဲ့တဲ့ဒုက္ခပေါက်ပြတ်တဲ့ချိန်နေလိုက်ဦးမယ်ဆိုရင်တို့ရဲ့အကြောင်းတရားကောင်းစရာအကြောင်းရှိပါဦးမလားရှိပါဘူးဗျာဒါနဲ့အရှင်မကတ္တဗ္ဗနောက်တည့်ရဲ့ဇလုံးဆုံးကဆက်ကြွတာပေါ့ညီတော်ကတမပါဝင်စားပြီးတော့ခေကြွပါတဲ့အခါကျတော့ဟိုဒီလက်မဒီရက်သေးရွာတွေကတထေးတွေကလေအားရွှေအုံမှုအုပ်တူနေမယ်အရင်နေ့ကလိုပဲပေါ့ဒါဒီကတော့နတ်သမီးတွေမှတကယ်လူသားတွေအားနာအားနောက်ဆုံးကျွန်တော်ကတัจကြီးရှင်နဲ့ဖြူရှင်ငိုရှင်နဲ့သုတ်အလူကုန်ခံမှာစိုက်စားရစက်ခတ်နဲ့အရှင်မကတ္တဝကြွဒါနဲ့တရောသားမလေးကလည်းလေအားတကတဲ့လှူချင်လို့လှူချင်လို့လှူချင်လို့အဲ့ဒီမှာလှူချင်နေတာပြောတာလက်ထဲမှာဘာမှရှိတာမဟုတ်ဘူးဒါနဲ့သူကလည်းပဲတောင်းစားဖို့ဆိုထွက်လာတာထွက်လာတဲ့အခါကျတော့ဒီတထိတ်အိတ်တွေကညကစားထားတဲ့သမိန်ကျိုးနဲ့နှင်းတော့အဲ့ဒါပြစ်မယ်ဆိုတော့သွားလိုက်ဟိုဂျုံမကဂျုံမကလေဟမ်တခါတည်းပဲတောင်းထဲမှာထည့်ပြီးတော့မှခွက်တဲ့ပလုံးတွေသေးဖို့ဆိုတော့မှထွက်လာတာထွက်လာတော့လက်ကကြောင်သားမလည်းမတွေ့တာတိတော့ကြောင်သားမလည်းမမအဲ့ဒါတွေလည်းဟောငါညီမရဲ့ညာကတတိတွေစားရတဲ့သမင်းချိုးနဲ့ဟင်းတို့တွေပါညီမရဲ့မမဘာသာလုံးလို့လဲပြစ်မလို့ပေါ့ငါညီမရဲ့မမရဲ့မဖြစ်ပါနဲ့မမအဲ့ညီမတို့ပြေးနော်မလေးငါညီမမလုံးနဲ့အကျိုးနဲ့အတော့ကြီးယောဂရလိမ့်မယ်မရဲ့ညီမထမင်းမစားတာ၃ရက်တောင်ရှိပြီမရဲ့ပြေးပါမရဲ့ညီမသနာပါနောထာလေးပြေးပါငါညီမယောဂဖြစ်မှာဆိုလို့ညီမလေးရဲ့မပေါ့မမရဲ့အဲ့ဒါလေးပါပြေးသားမှာညီမမစားတာချာလာပါပြီဆိုတော့ညီခက်တယ်ငါယောဂရမှာဆိုလို့အေးခက်ခက်ခက်ညီတော်ဖြစ်နေလဲကဲပြေးပြေးပြေးညီခွက်ဆိုတော့ခွက်အဆုတ်ထဲမှာခွက်အဆုတ်လေးထဲမှာဟာတကလည်းထမင်းကျိုးနဲ့ဟင်းတို့တွေထည့်ပေးလိုက်ဟာကလေးမလေးဟာသူတို့ကတော့လက်ကြီးပေါ့ကနေမင်္ဂလာပဲကနေလက်ကြီးပဲသမင်းကျိုးနဲ့ဟင်းတို့လေးအာခွတ်ဆုပ်လေးနဲ့ကိုင်တော့လဲဟိုလာတာပေါ့ဆက်ဆက်ဆက်နဲ့လာရှင်မကတ္တဝရဲ့လဲကြွားလာအမေရှိတဲ့တဲ့ရောက်တော့ရှင်မကတ္တဝကလေရှိလဲမတူနောက်လဲမဆုတဲ့တယ်မတက်ရတော့တပိတ်ကလေးဖွင့်ပေးထားတာဗျဖွင့်ပေးထားတာလေကလေးမလေးကဟုတ်တော့ဒုက္ခပဲသမင်းကျိုးနဲ့ဟင်းတို့ရှင်မကတ္တဝမျက်နှာကြည့်လိုက်သူခွတ်ဆုပ်ကြည့်ကြည့်လိုက်ကလေးမလေးကရှင်မရဲ့သိခံပါဗျဒီလိုရောက်လူပဲဝတ္ထုကညံ့လွန်အားကြီးပါတယ်ဗျာအခုမှတောင်းလို့ရလာတဲ့သမင်းကျိုးနဲ့ဟင်းတို့သူများပြစ်မဲ့ဟာတွေပါဗျာမတန်ရှင်းလွန်လို့ပါဗျာရှင်မြတိခန္ဓာမူပါဗျာကောင်းပါလေလူမပေါ့ဗျာကျိုးနဲ့အတွုံးမလားအရိယာဆိုတော့သက္ကရှင်ရေဘုသိပ်ပြောနေမှာမဟုတ်
မဟုတ်ပါဗျာတော့ကျွန်းနေတာကာမလေးရှားရှိပြန်ပြီလူဆိုလူမဟုတ်ပါဘူးဗျာမဟုတ်ပါတော့လူမတပိတ်ကုန်ဖွင့်ပေးထားတာဒါနဲ့တတန္တရာလုံးကမရှိလို့မလူမလူလုံးမရှိအဲငါတောင်းလို့ရန်လို့ရပြန်တယ်လည်းပဲဒီလိုအရှင်ကောင်းရှင်မြတ်နဲ့တွေ့ရောက်ဝါခရင်နေကဲပါလေအရှင်မြတ်ကလည်းချင်းမြောက်နေကဲဒီတော့လှူပါမယ်ဗျာလှူလိုက်တဝက်လောက်ရောက်တဲ့ခါရှင်မကတ္တပတပိတ်ပိတ်နေအရှင်မြတ်ချင်းမြောက်မယ်ချင်းမြောက်အကုန်သာချင်းမြောက်ပါဗျာဒါတယောက်သာပဲရှိတာပါနှစ်ယောက်နဲ့လည်းမလောက်ပါဘူးဗျာအဲ့တော့အရှင်မြတ်အကုန်သာချင်းမြောက်ပါဗျာချင်းမြောက်ချင်းမြောက်အရှင်မကတ္တပကြွားပါကောင်းမလေးအရှင်မြတ်ကြီးကတတငါချင်းမြောက်ချင်းလို့ပါသားမလည်းမဟုတ်ပါဘူးဒါဟောပုတုတိဆိုတော့တန်တရားဝင်နေတယ်တဏျာဝင်တာနောက်ကလိုက်ချောင်းမှာပေါ်ကြီးကလေးမှလိုက်ချောင်းမှာအဲ့မှာလိုက်ချောင်းမှာဆိုတော့ဒီအချိန်မှာကတော့ချောင်းမှာဆိုတော့ချောင်းညစ်စရာပဲဗျာသူ့ရဲ့နောက်မှာရွှေအုံငွေအုပ်ပတ်ပြီးလိုက်တယ်တတိယနေနာမတန်းစီနေတာတရားတဲ့ကတရောင်းသားမလေးရဲ့ခမင်းဂျိုးနဲ့ဟင်တိုးကြီးကိုတခါတည်းအလူခံသွားတယ်ဆိုတော့တဏျာကသွန်ပြမှာငါတို့ခမင်းကောင်းဟင်ကောင်းမဲ့လူခံမှာဒီကိုတော်ကြီးငါတို့လည်းသူ့အချိန်နဲ့တို့ဘောတတိယလိုက်ဟိုးဂျွန်မလေးကလည်းပဲတဏျာဝင်မှာလိုက်ပါဟုတ်အင်းရှမကတ်ပါဒီပါအင်းကောင်းမလေးငါဘောတန်တရားဝင်နေတယ်ဟင်အနိနာပြေပေါ့တက်တယ်တမလင်ကြွေတဲ့ပြီးတော့မှဖုံးပိတ်မယ်လို့ကရှင်မလက်စိတ်ရပါဗျာမပုံနဲ့အတန်နေစသိတယ်မလားတဖေးဆိုတာနာမည်ကြီးပြတ်ကတ်တော့တာဒါကြောင့်အရှင်မကတ်ပါကျတော့မပုံနဲ့မရဘူးအရှင်မကတ်ပါပယ်တာအဲ့ဒီမှာကလေးမလေးကဘယ်ဇရပေါ်တက်ရမလဲတရောင်းသားမပါဆိုမှဟာတကယ်လဲဇရအောက်ကနေတယ်မတရရလဲဝိုင်းနေတာပဲငါသာမန်ပါဖို့ငါလူသားဟာခေါလိုက်ပြတိပြတိပေါ်လေမော်တော်မော်တော်ပြီးတော့ကြည့်တာကလေးမလေးကြည့်တဲ့အခါရှင်မကတ္တပါတပိတ်ကိုဖွင့်လက်တောင်မသေးတော့ဘူးအဲဒီမှာတခါလဲအမဖုံးပေးတာသမင်းကျိုးနဲ့ဟင်းတော့ဟာကလေးမလေးစဉ်းစားကြည့်နော်ကိုလူလိုက်တဲ့ဟာကိုအလူခံပုပ်ကိုမျက်မျက်နုံနုံအလူခံနေဆိုရင်ဘာမှတောင်းဘူးလားသိဝန်တာတာပေါ့ယောဂီလေးဟိုမှာတုံးကမြမရှိမရှိအလွန်စင်းရဲပြီးတော့မှသုံးရက်အငတ်ခံပြီးတော့မှလှူရတဲ့အလှူပဲဘယ်တော့ဝမ်းတာလိုက်မလဲပတ်စံရှိတဲ့သူတွေလှူနေတာဘယ်လောက်မဟုတ်ဘူးမရှိတဲ့ပုဂ္ဂိုလ်လှူတာအလွန်ဝမ်းမြောက်တယ်ကြည်နုပြကောင်းတယ်နော်သူ့ဝင်းတဲ့ကတရားတရားကိုပြောတာဒါပေါ်ကြီးကြောင်းမှဆိုအများကြီးယောဂီတွေအများတိပေးတာအဲ့ဒီမှာတခါကကလေးမကဝမ်းမြောက်ဝမ်းသာဖြစ်လို့မလေးအရှင်မြတ်ကြီးအလူခံနေအလူခံနေတော့ပိတိတွေဖြစ်လာပိတိတွေဖြစ်တော့သူ့ရဲ့နှလုံးသားထဲကသေနာတရားတရားကမဖြစ်နိုင်ဘူးအလူကံဖြစ်သွား။ဘာကံဖြစ်သွားပြီလဲ။အလူကံနဲ့အရှင်မဟာကတ္တပကြီးကလည်းသီလသမာဓိချင်းစင်ကြယ်နေတဲ့အခါတော့ကုသိုလ်ဂရုကံကြီး။အကုသိုလ်ဂရုကံမဟုတ်ပါဘူးနော်။ကုသိုလ်ဂရုကံကြီးဖြစ်သွားတာ။အဲ့တော့ကုသိုလ်ဂရုကံနဲ့ကြီးလင်းဆုံးအားကြီးတဲ့အခါကျအဲ့ဒီမှာလည်းအရှင်ကောင်းရှင်မြတ်ကအနုမောဒနာတရားဟောတာ။ကဲအနုမောဒနာတရားကိုတော်တော်ပြောတော့ကတစ္ဆာတရားပေါ့။အဲ့ဒီမှာတစ္ဆာတရားခန္ဓာညာဟောပြီးတဲ့အခါကျတော့ကလေးမလေးနာကတရားနဲ့ဉာဏ်ကခန္ဓာနဲ့အဲ့ဒီမှာသုလာတောတာပံတောတာပံအငယ်သားပေါ့လေဖြစ်ပြက်လေးပါလေညင်းပြီးတော့အမှလှူရတဲ့သာသာမျိုးတတိလေးတတိယပိတိလေးဖြစ်နာရတဲ့တရားကိုတတိယဩခမင်းကျိုးနဲ့ဟင်းတို့လှူလိုက်တော့မှတစားနားရတဲ့ကျင်းနဲ့အင်းနေလိုက်တာချမ်းသာလိုက်တာချမ်းသာလိုက်တာဂရုကံဂရုကံအဲ့ဒီမှာကလေးမလေးကလေးជីနူးပြီးတော့မှပိတိနဲ့နေတာအဲ့တော့ပိတိနဲ့နေတော့စာရခေါင်းမန်းလဲမသိတော့စာရခေါင်းမန်းလဲမသိတော့အဲ့ဒီဇယအောက်ကလေးကနေတော့ပိတိနဲ့ဒူလီတာပြန်လာတော့သူအဲ့နေရာလေးကနေတော့လေခါလေဒီတရားလေးကိုပြန်ပြန်နှလုံးသွင်းမှကြည်လင်းနေလားသူဘလောက်ပဲပိတိကထိန်းတာထိန်းတာဝိနကတပ်ပိတတအာဟာရဒိဋ္ဌိကတတ္တဝါတွေကိုအာဟာရကဆောက်ဆောင်နေတာဟုတ်လားတပ်ပိတတအာဟာရဒိဋ္ဌိကတပ်ပိတတအလုံးစုံသောတတ္တဝါတို့သည်အာဟာရဒိဋ္ဌိကထိုက်တဲ့တော့အာဟာရကတည်းကဖပန်တကုတ်ကြီးအာဟာရမရှိဘူးပေါ်ကြလို့အာဟာရဒိဋ္ဌိကလာလိမ့်မယ်နော်အဲ့တော့အာဟာရကနေခြေစုပ်ထားတာလေဒါကြောင့်တချို့ကရေစွန်းသဲစွန်းအောလို့မဆုံးဘူးတချို့ကမင်းဒီကိုယ်တော်ကားတဲ့ကြာလာပြီတဲ့ဆွမစားဘူးတဲ့ရေပဲတောက်တာအကုန်ယုံခင်ဗျားတို့ကလည်းရေစွန်းဆိုလည်းယုံတာလည်းသဲစွန်းဆိုလည်းယုံတာလည်းမလီရေစွန်းနဲ့တစ်ပတ်လုံးရေကြီးတောက်နေတာတဲ့ဆွမ်းကိုမစားဘူးအဖတ်ကိုမစားဘူးတဲ့မလီအဲ့ဒါအရိယာတဲ့အမလီရေစွန်းစားတိုင်းကအရိယာဆိုတော့ရေထဲမွေးလာတဲ့ငါးတဲ့အကုန်ထိုက်ရှိခိုးငါးတွေလိုက်တယ်ခိုင်ရှိခိုးကြတကယ်ပဲစွန်းနဲ့ပဲကြည့်စားတာတဲ့ယုံနာပဲအဲ့ဒါလေယုံနာပဲပဲစွန်းနဲ့ပဲစားတဲ့ကအရိယာဆိုတီကောင်းနေခိုင်ရှိခိုးမွေးကလေးကနှုံးမြေစားတဲ့တီကောင်းကိုပိုင်ညာကိုမရှိဘူးလူတွေကလိန်နဲ့မြအကုန်ခံနေကြတာ
အဲ့ဒီမှာအာဟာရကနေတော့ညချတော့အာဟာရကမရှိတဲ့အခါကျတော့အစာရင်ပေါက်ပြီးသေးတာဆရာမလို့စားလုံးရင်လည်းသဘိုးနေပြီးတော့ဒိတ်တတ်တယ်အစာရင်ပေါက်တယ်မစားရရင်လည်းအစာရင်ပေါက်တယ်ဆိုတော့မစားရတော့အာဟာရမရှိတော့လေရဲ့အတိုးအတိုက်ဓာတ်ကိုအဲ့ဒီအာဟာရရဲ့အနေပါကလတ်ရုပ်တွေကမခံနိုင်ဘူးလေမခံတော့ကလတ်ရုပ်ကွဲသွားတာအဲ့ဒါအစာရင်ပေါက်တယ်လို့ခေါ်တာကလတ်ကွဲသွားတာလေကစောက်ထိုးပြတာဒါကြောင့်မလို့အဲ့မှာသုတိတိတ်လည်းကြာရောလက်ခံလားအားကိုရောင်ကိုရီတောက်တောက်တောင်းတဲ့ဂရုကံကအကျိုးပေးလိုက်တာညာကဲဒီကနေ့သူဒီကနေ့သူတို့ကြားတယ်ဒီကနေ့ပဲနတ်ခဏသာလို့ရတယ်ကဲခုနှစ်ရက်တောင်နေသလားနေပါဘူးဗျာဂရုကံဒါကံလဲဒါကုသိုလ်ဂရုကံနေတော့ကြားရလားအဲ့ဒီမှာနတ်ကြီးကနေတော့ပြန်ဆင်းလာတော့မှအနေအချင်းတော့လူဝဲဝတ္ထုဖြစ်ပြဖြစ်ညာတော့လည်းပဲအလူဝတ္ထုညံ့မယ်ညံ့ညာတော့လည်းပဲဝိနည်းကစေရနာဂရုကံနဲ့အလူကံပုဂ္ဂိုလ်ရဲ့သီလတမာတိပညာပြည့်စုံတဲ့ဂရုကံမြောက်လိုက်ပေါ့အရှင်ကောက်အရှင်နဲ့တူရချင်းသာသနာကိုအမိပြုရချင်းအတွက်တတဝါတွေအလုံးမတန်ကျေးဇူးများလာပါတယ်ခရားဆိုတော့ညတဲ့ကောင်ကြီးကိုကိုရောင်ကိုဝါတွေနဲ့တခါတည်းပဲလာပြီးတော့ဖရားနဲ့တကွာအရှင်မကတ္တပါတို့ကိုလာပြီးတော့ကိုတရားလျှောက်တော်တာပဲဘာရဲ့အကျိုးပေးလဲဂရုကံရဲ့အကျိုးပေးဟောဒိဋ္ဌဓမ္မဝေဒမီယဟုတ်ပြီနော်ဒါကကုသိုလ်ဂရုကံရဲ့အကျိုးပေးဆွမ်းကပြောခဲ့တာကအာကုသိုလ်ဂရုကံရဲ့အကျိုးပေးရှင်းပြီနော်ဒါပြန်ကုသိုလ်မှလည်းဂရုကံရှိတယ်အကုသိုလ်မှကမှအကုသိုလ်မှလည်းဂရုကံရှိတယ်အကျိုးပေးကဒိဋ္ဌဓမ္မဝေဒနိယဒီဘဝအကျိုးပေးတယ်အားလုံးညာနဲ့ရှင်းရလားဒါကဂရုကံရဲ့အကျိုးပေးပြောနေတာအဲ့တော့အဲ့ဒီဂရုကံရဲ့အကျိုးပေးတဲ့မှာဘာဝင်ဖို့လို့ကလေးလို့မင်းကညာလေးဝင်ရမယ်ဘာလေးဝင်ရမယ်ခုနကအမျိုးသမီးကတော့ကြားတယ်ဂရုကံတတ္တကအကျိုးပေးတော့နတ်သမီးခံတာအဲ့ဒီအရှင်မကတ္တပရဲ့ဟောကြားအပ်တဲ့ခန္ဓာနဲ့သစ္စာတရားကိုနာကြစူလာသောရပန်ဖြစ်နေဖြစ်ပြက်ကလေးကမြင်သွားရနတ်သမီးလည်းဖြစ်ကံရဲ့အကျိုးပေးသောရပန်လည်းတီးညာရဲ့အကျိုးပေးနတ်သမီးဘဝကလည်းအပယ်လေးကိုပြန်မချနိုင်တော့ဘူးဒါလိုမှမဟုတ်နဲ့ဂရုကံတသက်ကလေးနဲ့သာနတ်ခန္ဓာအစားတို့ရမယ်ဆိုရင်တဲ့ဒုရကာကတေချာမှတ်ဇမဘုံတဝင်းဝဝတ်စခြင်းတချုံချောဟောကြားရလားအေးကံတတ္တိကြောင့်မလို့သူပတိဘဝခန္ဓာဘယ်လိုပဲရရကံတတ္တိဟာဘာနဲ့တူလဲမှိုင်းနဲ့ဘဝခန္ဓာဟာဘာနဲ့တူလဲမလို့မိဘုံနဲ့မှိုင်းကြည့်နေတဲ့မိဘုံဟာကောင်းကင်ကိုတော့ဓမ္မတာထုံးစံတိုင်းမဆက်လက်တက်မလားမှိုင်းကုန်ရင်ဘယ်ပြန်ကြမလဲအဲဒီတိုင်းနဲ့အခုယောဂီတို့ဘုန်းကြီးတို့ဘဝခန္ဓာကုသိုလ်ကံပြီးတော့မှိုင်းကချင်းမြောက်ပေးတယ်လို့လူဘဝရတယ်နတ်ဘဝမြတ်ဘဝရတာကုသိုလ်ကမှိုင်းကညာကုံသွားမယ်ဆိုရင်ဝိနက်ကတဏှေကုံလုတ်သားတဲ့အကုသိုလ်ကြွေးနေမရှိဘူးလားမရှိပါဘူးသူကစွဲထားရအပယ်လေးပုံပြန်ကြမယ်ဒါကြောင့်ဇမဘုံတဝင်းဝင်ဝတ်စခြင်းတရှုံချုံဆိုတဲ့လောကပေါ်လာတာဘာဖြစ်လို့ဒုလုတ်သားတဲ့ကံရအနိယတမမြဲတဲ့ကံဘာကံလဲဒါဖြင့်ဒုရဲ့ကံမြဲတယ်ဆိုရင်ဘယ်လိုဖြစ်မှလဲဆိုတော့မဲ့ကုသိုလ်ကံဤတာလည်းအမြဲပဲဒါနိယတလို့ခေါ်တယ်တော်ကြလားဒါကြောင့်မလို့ကံကိုဘာနဲ့ထိရမလဲအဲ့တော့တို့လူတာတောင်မှဒီလောက်ရတယ်လို့ဆိုရင်ထမင်းခေါင်းညာတူလိုက်လို့ဆင်းခေါင်းညာတူလိုက်လို့ရှိရင်ဘလို့ကျေစုပြုမယ်ဆိုတာဟုတ်ကိုစဉ်းစားကြည့်သဗ္ဗကံကအကျိုးပေးတာလေကဲဒါကဂရုကံဒီလောက်ဆိုတော်ပြီနော်ကဲအတ္တနကံလေးပါချတော့ဆိုလိုတာကလေကံရဲ့အကြောင်းကိုနားမလည်ပဲနဲ့ကံစကားပြောရတာအရသာမရှိဘူးဟုတ်ပြီနော်အဲဒါတည်းလို့လည်းဆိုတော့ကောင်းတာလို့လို့ကောင်းချင်မပေးပါဘူးမကောင်းတာလို့လို့မကောင်းချင်မပေးပါဘူးဆိုရင်လည်းကံက၄မျိုးတောင်ရှိနေတာဟုတ်တယ်မလားဒါဖြင့်ဒီဘဝအကျိုးပေးမဲ့ကံကိုလွတ်မြောက်ထားရင်ဒီဘဝကိုအကျိုးပေးမှာပဲဒါဖြင့်ကိုယ့်ရဲ့ကံကဒီဘဝအကျိုးပေးကိုမတားဘူးဆိုဒုတိယဘဝဆက်မှလည်းအကျိုးပေးရင်ပေးမယ်ဈာဘဝတွေနိဗ္ဗာန်မရောက်ပြင်ရှင်လည်းအကျိုးပေးရင်ပေးမယ်တို့ဇောနဲ့ပြောရင်ဇောဘယ်နဲ့တင်လဲဒါဖြင့်ဒီဘဝအကျိုးပေးတာကပထမဇောဒုတိယဘဝအကျိုးပေးတာကတတိယဇောအလယ်ဇောငါးချက်ကဟိုဒီနိဗ္ဗာန်မရောက်မချင်းအကျိုးပေးတာကအလယ်ဇောဘယ်နဲ့ချက်လဲโอเคအဲ့တော့အကျိုးပေးမျိုး၃မျိုးမရှိပါရှိသလားဒီမှာကျတော့၄မျိုးလာတယ်ကံနဲ့ပတ်သက်လို့ဝေဖန်စရာပြောတယ်အများကြီးရောက်ပြီတော့ကာမပစ္စည်းအရာကျဲတယ်အဲ့တော့ကာမပစ္စည်းနဲ့ပတ်သက်ရင်ဝိပါကပစ္စည်းနဲ့နွယ်ပြီးခေါ်ရမယ်ဟုတ်ပြီနော်ကဲဒါကြောင့်မလို့အတ္တနကံအတ္တနကံကတေကံဒီမှာကပ်ဖြတ်တတ်တယ်တေကံဒီမှာကပ်ဖြတ်တာတေကံဒီမှာအကျိုးပေးတဲ့ကံကိုခေါ်တယ်ဒုက္ကုတ္တကံနဲ့ပြောရလို့ရှိရင်ဘုန်းကြီးတို့ဒီခုတ္တကနိကဝံဓမ္မပဒပါဠိတော်ဒုတာဝတိကြီးမှာ
တို့ဘုန်းကြီးတို့မထလမထကုန်တလီတဲ့မထကုန်တလီပါမထောင်းလေးနဲ့နားလှတော့ကလေးလေးလို့ခေါ်လာမောင်နားလှလေးပေါ့ပြည့်နေမရမထကုန်တလီပဲအတုပြာကတိနေတာတောက်ကတိနေတာအဲ့ဒါဒီကလေးလေးကိုဟိုနာမကျန်းဖြစ်တဲ့အခါကျတော့လေမဲတခါလေဟိုတစ်ပတ်လုံးကလည်းလူရတန်းအောင်မှမသိဘူးဒါနဲ့အမေတက်တဲ့လူကတော်ရဲလုတ်ပအောင်ကလေးကနေမကောင်းဘူးအဲ့ဒါသိပြအောင်လေးပါလေးပြပါဦးမင်းအတန်နေတန်းမင်းဒီပါရဂုံကြီးသွားပြတော့မင်းမနာလည်းလေဒီပါရဂုံသွားပြငါငါပစ္စည်းကုန်ကုန်မှာပေါ့မပြဘူးမဲတခါလေသိပြအောင်မပြဘူးတော်ပါလို့သိနည်းတို့လေးနဲ့ဟိုလူလိုက်နေသိပြအောင်နဲ့ဒီလိုဒီလိုလေးယောဂဖြစ်ရင်သူသားဖြစ်တဲ့ယောဂအတဝါယောဂအတဝါယောဂဖြစ်ရင်ဒီလိုလေးလောက်အောင်လို့ตัวบะดักก็ไม่ได้ก็ว่าแล้วตํางานสังกะลงขี่ไล่ตาบ่ดิซิดิซิไม่ต้องยักบ่ได้เปียบะรอบไปเปียไล่ตาห่มจี้ขี่เนาะตัวไอ้ซีนี่จุยไก่ตาเกเซกุยงวยกุมมาซุโลดะกะซิตะหลอกเน่ดาเนาะตัวน่ะดูแล้วไม่ซ่าแยกเลยกะเล่นเลยเซมกุเลยตู่พุซอเวลาเวพุ่นนี่จ้องไปสินี่มาไม่ติดพะย้าซอดาตู่อารมณ์ไม่จาบูดาตาเวพี่มาเนาะพะย้าชิงกุระเนี่ยเล็ดแทกกะเกถ้าจ้องมึงตาเวพี่มาลุกเนงากะเรกะอริยะซุเนี่ยไอ้ดิโลဘာသာရေးကိုဝိမုတ်တိဖြစ်နေတဲ့ကတိနည်းတွေလည်းတာဝတိမှာအများကြီးဖျားလက်တက်ကတော့ဒီလိုလူတွေအများကြီးရှိတယ်ဆိုရင်အခုခေတ်မှာဟိုးအများကြီးပေါ့အများကြီးဒီလိုလူမျိုးတွေဘယ်ဘာသာမှလည်းမဟုတ်ဘူးဗုဒ္ဓဘာသာလို့ဆိုအမီအမီကတ်ယုံတက်တာခါတာလဝဗုဒ္ဓဘာသာခါတိခါတာဗုဒ္ဓဘာသာစိုင်းပုတ်တင်ဗုဒ္ဓဘာသာပေါ်ချောင်ချောင်ဗုဒ္ဓဘာသာအောက်တန်းစားဗုဒ္ဓဘာသာဒီလိုဗုဒ္ဓဘာသာတွေအများကြီးရှုလားရှိလားအဲ့ဒါမှဒုယောဂီတွေမပါဘူးမလားမပါပါဘူးဘုရားယုံပါတယ်မပါပါဘူးဒါနဲ့မှာတကားလေအဲ့ဒီမှာဟိုမကူဘူးကလေဒါနဲ့ဟိုအတီးကလာတော့လူမောင်ကမေးကြတာဟာကလေးနေမကောင်းဘူးဆိုလို့လာမေးတာဆိုတော့လူဝင်လူထွက်တွေများလာတော့တထည့်ရလေအဲ့ဒါကခဏခဏလာတာတဲ့တကားဒီကလေးအိမ်ထဲထဲကားလို့ရှိရင်တဲ့ဟိုလူတို့ကလာနေလေအိမ်ထဲကပစ္စည်းတွေအိမ်ဒင်းပစ္စည်းတွေမြင်သွားလို့ရှိရင်တဲ့ဆက်ချင်းချင်းငါးချင်းနဲ့နားတဲ့လူတွေကရုပ်ကွာချီရုပ်တည်တဲ့ကဲရုပ်ကွာချီရုပ်တည်းဆုံးပုံကတော့ဘလောက်ကစီနေတယ်မှာမဟုတ်ကတွေးပြီးမှစောင့်လာကလေးအပြင်ထုတ်ပြတာကဲအိမ်ထဲမှာထားတော့အပြင်ထုတ်ပြတာစင်ဝင်ကိုထောက်ပြတာတနေ့ကဘုရားကလည်းပဲဘုသူညာချီရောက်ရမလဲဗုဒ္ဓကိစ္စနဲ့ချိန်လိုက်တဲ့အခါကျတော့မထကုန်တည်းနှလုံးသားထဲပေါ်လာ။ဟာပါပါလေးနဲ့ချင်းရံကြည့်လိုက်တဲ့အခါကျတော့အော်ဒီကလေးမှာတကယ်ဘုံကံပါရမီလေးထပ်ပြီးအားလို့ဆီပါရက်ကနဲ့အမိစိုးအဖစိုးရဲ့ဝင်းထဲမှာပဋိတန်လေးကင်းလိုက်တော့တဲတယ်ပြီးတော့မှသနာပြကုန်းတာပဲ။ငါတရားမချင်းမြောက်ရင်တော့ဒီပါရမီမျိုးစီကန်းကုန်တော့မယ်။မဖြစ်ချေဘူးဆိုတော့မှအဲ့ဒီမှာဘုရားရှိခိုးတော်များကမနဲ့ပိုင်းစောစောလေးဆုံးမှန်ကြွ။ဆုံးမှန်လိုက်ကြွရအဲ့ဒီအင်းရှိကိုရက်လိုက်တာ။ကလေးလေးကလည်းလေအဲ့အင်းကသုတ်ရောပြီးတော့ဘာမှမလုပ်နိုင်တော့ဘူး။အဲ့ဒီအချိန်မှာလမ်းဘက်ကိုမျက်နှာလေးမူထားတာကလေးလေးကကစောင်းလေးနဲ့ဆရာကရောင်ကြီးတော်ချောက်ချာလဲလွတ်လဲလွတ်လိုက်ရောအဲ့ဒီမှာအလိုအလွန်ချင်းမြူတာကောင်းတဲ့မြတ်စွာဘုရားပါလားကလေးကမရှိမရှိမအားလေးနဲ့ဖရာကိုအာရုံပြုပါဖရာအောင်ချင်းမြူစရာကောင်းလိုက်တာလောကသုံးလောကတထာမြတ်ဖရာစွာဒါနေမှာပဲကလေးတို့မမေတို့ဘာဖြစ်လို့များဒီလောက်ကြည်ညိုကြကောင်းတဲ့အရှင်ကောင်းအရှင်မထံမချင်းကတ်တာလဲတို့ကဘာဖြစ်လို့များဒီဘာသာတရားနဲ့အသိပညာတရားတွေမမေတို့ဘာဖြစ်လို့ဘာဖြစ်လို့မပေးတာလဲကလေးလေးကကလေးလေးကဒီလောက်ကြည်ညိုကြကောင်းတဲ့မြတ်စွာဘုရားကိုကလေးလေးကလေးကြည်ညိုရင်ကဘာမှတော့မသိဘူးနော်ဂုံတော်တွေပါလေသိမသိချောင်နော်ဖရာရဲ့ဥပရိယုတ်အစင်းတော့ကြည်ညိုတာပဲရှိတယ်ကြည်ညိုတာပဲရှိတယ်ဩဒါကြောင့်မလို့လဲကိလေသာပြင်းစင်တော်မူတဲ့မြတ်စွာဘုရားကဒါပဲနေမှာစိစမောင်းကြည်ညိုကြကောင်းတဲ့ကြည်ညိုရုံတက်တက်ကလေးရှိတယ်အဲ့ဒါနဲ့တော့ပြကတလောက်ဆိုလုံလောက်ပြီးဆိုကြွားသွားခရီးလဲလွန်မြောက်သွားရောနောက်ကသူ့တွေကြတာသူ့တွေလည်းကြရောနတ်ခန္ဓာချိုးပြီးတာကဲဒါလက်ကိုယ်လက်ကိုချင်းနဲ့ဘာမှမလူရသေးဘူးနော်ခရီးကြီးညိုတဲ့စိတ်ကလေးနဲ့ပဲသူ့တွေကြတာအမှနတ်ခန္ဓာအသာတို့ရတယ်တကဖားဖားဖားဟောဖားလေးလည်းဒီတိုင်းပဲရောအဲ့ဒါမှဟိုခရီးရဲ့တရားဟောနေတယ်အင်္ဂါရှိရတဲ့ပြည့်တယ်ခရီးရဲ့တရားတန်ကိုဟိုသူများတွေတရားနာနေတယ်ဟိုဖားလေးကညာကတော့ဩဒီအတန်ကောင်းလိုက်တာဒီလိုအာရုံပြုနေတာအားဖြင့်တော့ဟောတာဖះဟောတဲ့တရားအတန်ပဲသူဘာမှတော့သိနားမလဲဘူးပေါ့ဟန်ဒီအတရားအတန်လေးကောင်းတော့သူနားထောင်နေနေနွားကြောင်သားကလည်းအဲ့တရားပွဲတဲ့ဝိလေကြောင့်မှရောက်လာတော့မှဒုက္ခလေးနဲ့တော်တယ်တော်တူဒုက္ခလေးနဲ့ထောက်ပေါ့လေဒုက္ခထောက်ပြီးတော့မှသူကတရားပွဲကိုငင်းနေတာသူထောက်မိလိုက်တဲ့ဒုက္ခရအောင်မှာကဖားဖြစ်နေတာဖားကိုတဲ့တဲ့ထောက်လာဖားကကိုယ်ကနေအော်လိုက်လို့ရှိရင်ပြိတ္တကိုပြိတ္တဒုတကအ
ပရိသတ်ကိုနှောက်ရှက်ရရောက်တော့မှာပရိသတ်အာရုံပြတ်သွားလို့ရှိရင်ဓမ္မန္တရေဖြစ်တော့မှာဖာဖာဖာစဉ်းစားနေလို့ပြောတာအဲ့ဒီမှာတခါလည်းပဲတော်ပြီငါအသိခံမယ်မအော်ဘူးအဲ့မှာဒုက္ခထောက်တာတရားပွဲမဆုံးမချင်းထောက်တာတော့ပေရောပေါ်အောင်ကဖာကအဘာသိလဲပေရောအမေနတ်ခန္ဓာအကျိုးပြည့်တယ်ဗျာကဲအဲ့ကြောင့်မလို့ဖာဘဝကတရားလေးနာပြီးတော့မှသိလို့ဘာနတ်သားတယ်လေဖာနတ်သားဆိုလို့ငုတ်တုတ်ကြီးအမအောင်မင်းနဲ့နော်ဖာခန္ဓာချုပ်နတ်သားခန္ဓာဖြတ်ကနေပေါ်လာဒီဖာမှာကကုသိုလ်များဘာလုပ်ခဲ့လဲမမလုပ်ခဲ့ပါဘူးဗျာဒါပေမဲ့သူစိတ်တွေကြကနေဘာမှမသိသေးတဲ့တရားကိုအာရုံပြီးတော့မှသူသိကြရတာတော်ကြရဲ့လားကဲသူရဲ့သိခန္ဓာမှာကလည်းဖြစ်ဒုတ်ကြီးနဲ့ထောက်ထားတာမှာအော်သလားမအောင်ဘူးတရားချဘိုးကိုင်ကိုခေါ်တာရင်လည်းနားလိုက်တဲ့ရင်ကိုယ်လက်ကြတော့လीဟိုမှာဖားကကြည့်ဟုတ်ဒုတ်ကြီးနဲ့ထောက်ထားတော့အော်သလားကဲအဲ့တော့ဒီအာတနကံလေးကနေတော့မှတေကံนี่ကပ်ဖြစ်တဲ့ကံလို့ပြောတာနော်အာတနကံတော့တေကံนี่ကပ်ပြီးတော့မှဖြစ်တဲ့ကံဟုတ်ပါလားဂရုကံကလွတ်မြောက်သွားရင်အာတနကံဆိုတာလာလိမ့်မယ်တဲ့အဲ့တော့တေကံนี่ကပ်ဖြစ်တဲ့ကံအဲ့ဒီကံကကျေစုပြီမယ်ဟုတ်ပြီနော်ခုနဟိုကလေးမှလည်းမထကုန်ဒီလီမှလည်းကုတို့ဘာလုခက်လဲမဲကလေးပါလို့ဘာမှမလုခက်သေးဘူးကြာမိဘလည်းတက်စီနေပြီကျောင်းတခါမှမရောက်ဘူးလားဟိုဖားဆိုတာလည်းအဟိတရိတံကုတို့လုဖို့သလားဒါပေမဲ့တေခံဒီမှကလေးလေးကလည်းပဲမထကုန်ဒီလီကဖယားကိုကြည်ညိုတယ်သရစိတ်ဖားကကြတော့တရားတော်ကိုကြည်ညိုတယ်သရစိတ်အဲ့ဒီကုတို့စိတ်ကလေးနဲ့ဖက်ကနဲ့လည်းတည်လာအဲ့ဒီကုတို့ကတေခံဒီကပ်ဖြစ်တဲ့ကုတို့စိတ်ကလေးမလို့အာတနာသေကံကပ်ဖြစ်တာဆိုလားအဲ့ဒီကံကကျေစုပြလိုက်တာမြန်ကဲဖဏ္ဏတာတွေလည်းသိရဘူးလားကဲဒါကအာတနကံရှင်းမရှင်းမပေါ့တခါကျောယောဂတုတိပိတတာကျတော့မန္လိကာမန္လိကာကတော့အာတပိတတာနဲ့တိုင်းညီနဲ့ပြန်ရှင်ဟုတ်တယ်မလားတိုင်းညီနဲ့ပြန်ညီတာပဲတခါတော့သူ့ယောက်ျားကိုအမျိုးသမီးတွေရှာပြားလေးနဲ့ဗတိတ္တဆများတဲ့လှည့်တော့လိန်မိလိုက်တာလှည့်လိန်မိလိုက်တော့ကဲအကျိုးပေးကတေကံကြီးကြတော့မှအော်ငါရှင်မြင်းကြီးလိန်ကြပြီမရဏတဏ္ဍောကကြာအကြည့်ရုပ်တွေကချုပ်မတောင်းမနိုင်ပါဘူးဘဇကလှုပ်ကြည့်လို့ဒီရှားလေးကတင့်တင့်တင့်ဘာဒါမှထွက်မလာတော့ကျမကိုခွလပါကျမလိန်ကြမိပါလေသူပြောချင်နေတယ်အတန်ကထွက်မလာမတောင်းမနိုင်ရတော့ပေါ့အဲ့ကြတဲ့ကကြတော့မှအော်ငါရှင်မြင်းကြီးလိန်ခဲ့တယ်မတောင်းမနိုင်ရပါလားတကယ်တည်းရဖို့ကောင်းတာကတစ်နေ့ကြောင်းတုံးကောင်းရောက်တာဖယားနာဖယားနာကျွန်တော်ဖရားအရေးတရားအရေးသံဃာအရေးကြီးပေါ်ပြီးတော့မှနှလုံးသွင်းမှတ်မှန်နဲ့သွားမယ်ကိစ္စကြီးမဟုတ်ဘူးဗျာတိတ်ပြီးတော့မှကြောက်ရအောင်ပြောတယ်နော်အတဏကအတဏကရဲ့ကြောက်ရအောင်ပေါ့အတိဏ္ဏိကမှကပ်ပြီးတော့မှဒီတခါတလေလေးလင်ခဲ့တဲ့အဲ့ဒီဟာလေးပွားတရားလိုက်ပါဗျာကဲတခါလင်ပြီးတော့တတိလေးရလိုက်အဲ့ဒီအာကုတုလင်တာအာကုတုပေါ့အဲ့ဒီအာကုတုကတေကံဒီမှာကပ်ပြီးတော့မှဖြတ်ချလိုက်တာများကဲအာပရိဒဒါနဆိုတဲ့တိုင်းပြည်နဲ့ပြိုင်သူအလူခံယဟန္တာနဲ့ဖရာမှုရဲ့ယန္တာ900ကျိကိုလှူခဲ့တဲ့ကုတုကအကျိုးပေးခွင့်မသာပဲနဲ့အဲ့ဒီအာတနကကပိပေါ်လာတဲ့လိန်ကြီးကလေးကိုတပီးရတဲ့ကုတ်ကုတ်စဆိုတဲ့အကုတုကဖြတ်ချလိုက်တာများအဝိဇ္ဇီခொနည်းရဲ့အလှရှင်ကြီးနော်ကဲမထပုတ်လို့ဘာကုတုလုပ်ခဲ့လဲဖားရောအာတနကံရဲ့ကံရဲ့စွန့်ကြီးဘယ်လောက်ကြောက်ရအောင်လဲမတော်ကဲဟိုမကြီးကုသိုလ်တစ်တလုံးလုပ်ပြီးတော့မှတေကံကြီးကမှကပ်ဖြတ်လိုက်တော့သွားရောဗျာအဝိစီလိန်နာလည်းအများကြီးလားတခါတည်းလားတခါကြီးတွေတခါမကြီးတွေပုံမှာလိန်မှုသလားတခါမကြီးတွေလိန်မှုသလားဟိုမှာတခါတည်းလိန်နာအဝိစီဘယ်နည်းရဲ့တို့တခါမှာဗျာဘယ်နှစ်ချိန်လိန်နာတော့အဝိစီကိုဘယ်လိုလုပ်ပြောရမလဲသာပကံလဲအာတနကံဘာကံလဲအာတနကံဗျာဟာတိတ်သားတို့ကြတယ်လေတက်လုံးတီလာတွေစောက်စီမောတေကံဒီလဲကြရတာကသူနှမလေးတူတဲ့တင်ကန်းလေးဆွဲပြီးတော့မှငတ်တင်ကန်းငတ်တင်ကန်းငတ်တင်ကန်းလေးဆွဲပြီးတော့ပိတ်လက်တွေပန်းဖြစ်တာတင်ကန်းချတဲ့ဘာဖြစ်တော့လူတွေကြည့်ဟောနေလို့မဖြစ်တို့ဘုံကြီးကြောင်းနဲ့ထက်ဟောမှာဒါမှမြတ်သွားမှာအာလုံးတော့ဒကာဓမ္မတွေစစ်စစ်ဆက်တယ်တံဝေကညာလေးပွားပြီးတော့မှတကယ်ကံကိုဘာနဲ့ဖြတ်တင်လဲအခုတခါတည်းမှာမှသိတော့ဘာဖြစ်တော့တန်းဖြစ်တာတိတ်တယဟန်တိတ်တယဟန်သိတော့ဘာဖြစ်တော့ကဲတီလာတွေလည်းဒီလောက်ထင်တာသိတော့တန်းဖြစ်ရတယ်ဣရကပတ္တနဂါတို့များကကြည့်မဟာတိတ်တယဟန်ဒါကတိတ်တယိုးယိုးတိတ်တဟိုမဟာတိတ်တကတ္တမဖရာလက်ထက်က
ဒီဒီတိတ်တာကသုဂေါတမဘုရားလက်ထက်ကတိတ်တာဟိုမဟာတိတ်တာဆိုတာကကတ္တဘဘုရားလက်ထက်ကတိတ်တာအသက်2000အသက်ရှိတာအနှစ်2000အသက်ရှိတာတိလာတွေထိန်လိုက်တာကဲတရရကြတာပထဝီသရဏတိတ်ကပေါ့မျက်ကလေးဆွဲမိလိုက်တာ ਨੇ တေကန်ကြီးလက်ကြရောဩငါသမားမျက်ဆွဲမိတယ်မပါသိအဘကလေးတန်လိုက်နေပါလားငါအဘတန်လိုက်နဲ့တည်တော့မှာပါလားဝိနည်းယပုပ္ပစတိလာပေါ်မှာတန်တရားဝင်တော့ဘကနဲ့လက်တည်ရောနကတည်တော့ဘာဖြစ်တော့တော့မသိခင်ယဟန်ကြီးတည်တော့မသိခင်ယဟန်ကြီးတည်တော့တန်ကြီးကဲဘယ်ကံကဆက်ချတာလဲပြောချင်တာကအာသနကံကိုပြောချင်တာကဲဒီလောက်တိလာရှင်းတဲ့ပုဂ္ဂိုလ်ဒီလောက်ဓာဏကောင်းတဲ့အတ္တိယဓာဏအလှရှင်မန္တိကာတို့တော့အာသနကံကဖြတ်သေးတယ်ဆိုရင်ယောဂီတို့လောက်ကတော့ပြင်းနံပြင်းသေးတယ်ယောဂီတို့တိုင်းပြည်နဲ့ပြန်တူပြီလားငါးပါးတိလာလုံးမလားနိုင်ရ29ပြောစိတ်ခါပုဂ္ဂိုလ်လုံအောင်ခိမ့်နေတဲ့အရှင်ကောင်းအရှင်မြတ်တွေကတော့မှအာတန်ကံကဖြတ်သေးတယ်ဆိုရင်ဟောယောဂီတို့ကခဲကုန်မတွက်နဲ့အာကိုပါအောင်ဒီကံတွေကိုအာကိုအောင်ဒီကံတွေကြည့်လာလာနေတာဘယ်သူမဝင်နိုင်လို့လဲဒါပြန်ခရီးစိတ်ကတော့ပဋ္ဌာန်းတဲ့ကံနဲ့ကာမပစ္စည်းနဲ့ဝိပါကပစ္စည်းဟောနေတာဘဲအတွက်လဲမလို့တန်ဝေကဉာဏ်ရဖို့ဘာဉာဏ်ရဖို့လဲကံတွေမှာဘယ်သူကိုအစာထုတ်ဖို့ပါလဲရှင်းမလားဒါပြန်ဒီကနေ့ပြောလိုက်တဲ့ကံ၄မျိုးတက်ကနေဘယ်နှမျိုးပဲပြီးသွားလဲနှမျိုးပဲပြီးတယ်ဟောကြလားအာသိဏကံနဲ့အာကတ္တတကံဒီကံကမကြံအောင်လားပြီးတော့ဒီဘက်ကလာမယ်အကျိုးပေးလေးတွေဟုတ်ပြီနော်ဒါလေးတွေမကြံအောင်လားကြံလားဟောကြကံအရာမှာအလိုမတန်ကျယ်ပြန့်တဲ့အတွက်ဒီတရားကိုမနှက်ပြန်မှဆက်လက်ပြီးတော့ဟောကြနာကြလို့ကဲနိုင်စုတော့ကြအောင်သူဗျာ